လူမျိုးရေးနဲ့ဘာသာရေးအမုန်းစကားတွေတိုးပွားပြီးတိုင်းပြည်တည်ငြိမ်အေးချမ်းရေးပြတ်ပြတ်အောင်ဆောင်ရွက်နေတဲ့သူတွေကိုရှာဖွေဖော်ထုတ်ဖို့ရည်ရွယ်ချက်နဲ့သမရရဲ့အထူးရမုံငွေစက်တန်ပေါင်း6000ကျော်ကိုအသုံးပြုထားတဲ့လူမှုကွန်ရက်စောင့်ကြည့်ထင်ကျောင်းရေးအဖွဲ့ SMMT ကိုပြန်လည်ထင်ကျောင်းပေးဖို့ကြက်ကင်ဖွံ့ဖြိုးရေးပါတီကပြည်သူ့လွတ်တော်ကိုဆက်လက်ဦးတောင်းအေးရဲ့အဆိုကိုဒီကနေ့ပြည်သူ့လွတ်တော်စည်းဝေးမှာတင်သွင်းခဲ့ပြီးကောက်ွက်သူမရှိတာကြောင့်ဆက်လက်ဆွေးနွေးဖို့ဆုံးဖြတ်လိုက်တာပါပြည်သူ့လွတ်တော်ကိုဆက်လက်ဦးတောင်းအေးကသူ့အနေနဲ့ဘာကြောင့်အဆိုတင်သွင်းရတယ်လဲဆိုတဲ့ RFA ရဲ့မေးမြန်းချက်ကိုအခုလိုရှင်းပြပါတယ်သူဖြုတ်ချင်တာလည်းဖြုတ်ခဲ့မဖြုတ်ချင်တာလည်းမဖြုတ်ဘူးအဲ့လိုဖြစ်နေတော့အဓိကအဖြစ်တော့အစိုးရကိုဘက်ကပ်ပေးသလိုဖြစ်နေတယ်လေဘလို့လုံနေလဲပဲဥတွေနဲ့မလုံနေလဲဆိုတာပြည်သူတွေကိုချပြဖို့လိုတယ်အဲနောက်တစ်ခုကအဲ့ဒီနည်းပညာတွေသုံးပြီးတော့အခုလိုအတိုက်ခံဘက်ကပဲဖြစ်ဖြစ်အစိုးရဘက်ကပဲဖြစ်ဖြစ်လုံလာလို့ရှိရင်ကိုလိုရွက်ောက်ပွဲကမင်းသားတတ်မှုတွေဖြစ်သွားနိုင်တယ်အဲ့တော့သူတဖြစ်တော့ဒီရွက်ောက်ပွဲမှာတရားမဲ့မှုတွေမဖြစ်စေချင်တာပါပဲဒါကြောင့်မလို့ဒါလေးအောင်မြင်တော့တယ်ဆိုတော့အစိုးရအနေနဲ့ဒီလွတ်တော်ရဲ့ဆုံးဖြတ်ချက်အရထိန်းချုပ်ပေးသွားနိုင်တယ်ဆိုရင်တော့လာမယ့်ရွေးကောက်ပွဲကနည်းနည်းလူတွေစိုးရိမ်နေတယ်လို့ပေါ့ဒီနိပညာအထောက်အကူနဲ့လှုပ်လာမယ့်လမ်းကြောင်းတွေကနည်းနည်းတက်တာသွားနိုင်တာပေါ့ကွာဆိုရှယ်မီဒီယာစောင့်ကြည့်ရေးအဖွဲ့က community standard နဲ့မညီလို့ဆိုပြီးအကောင့်တွေကိုပိတ်သိမ်းဖြုတ်ချတဲ့အထက်မှာတက်မတော်ရဲတပ်ဖွဲ့နိုင်ငံရေးပါတီတချို့ရဲ့ Facebook လူမှုကွန်ရက်အကောင့်တွေနဲ့အစိုးရကိုဝေဖန်နေတဲ့တချို့သူတွေရဲ့အကောင့်တွေပါဝင်နေလို့လဲဦးတောင်ရေးကလွှတ်တော်မှာဆွေးနွေးခဲ့ပါတယ်ဒီအဆိုနဲ့ပတ်သက်ပြီးကောက်ဝတ်သူရှိမရှိကိုပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကမင်းမြတ်ရမှာကောက်ဝတ်သူမရှိခဲ့တဲ့အတွက်ဆွေးနွေးလိုတဲ့ကိုယ်စားလှယ်တွေအမည်စင်းပေးဖို့ကြေညာခဲ့ပါတယ်အခုလိုမျိုးပြည်သူ့လွတ်တော်မှာအဲ့ဒီအဆိုကိုဆက်လက်ဆွေးနွေးမယ့်ကိစ္စအပါအဝင်လူမှုကွန်ရက်စောင့်ကြည့်ထင်ကျောင်းအဖွဲ့ SMMT အဖွဲ့နဲ့ပတ်သက်ပြီးတမရရုံးပြောရေးဆိုခွင့်ရှိသူဦးစောထေကိုအွန်လိုင်းကတစ်ဆင့်ဆက်သွယ်မင်းမြတ်ထားပေမဲ့ဒီကနေ့ညနေပိုင်းအချိန်ထိတုံ့ပြန်ဖြစ်ကြတာမရှိသေးပါဘူးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဘိုးပြန်ကြားရေးအဖွဲ့အတွင်းမူမုံရွာအောင်ရှင်ကတော့ချက်ခါရေးပါတီကိုယ်စားလှယ်တွေရဲ့ SMMT အဖွဲ့ပေါ်ဝေဖန်ချက်တွေကိုညှဉ်းဆန်သွားပါတယ်သူတို့စိုးရိမ်ဖို့ဆိုတာကအဲ့ဒီအကောင့်တူဘာညာလုံးလို့စိုးရိမ်မှုဆိုတာတဲ့ပြည်သူလူထုကသူတို့ကိုမဲပေးဖို့မပေးဖို့ဆိုတာပဲသူတို့စိုးရိမ်ဖို့လိုလေလို့ကျွန်တော်တင်ပါတယ်နော်အစိုးရကတော့သူလှုပ်ရှားကြည့်တာသူဆက်ပြီးတော့လှုပ်သွားမှာပဲလှုပ်နေမှာပါပဲနော်သူတို့ဘလောက်ပဲဟိုအပြစ်တင်နေနေလှုပ်ရှားကြည့်တဲ့အလုပ်ကိုဆက်ပြီးတော့လှုပ်သွားမယ်လူထုရဲ့ထောက်ခံမှုကလည်းသူတို့ဘလောက်ပဲဆွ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 လူတွေတောက်ကမှုကလည်းရှိနေမှာပဲလို့ပဲကျွန်တော်တော့ပြောချင်ပါတယ် NLD ပါတီကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဥယျာဉ်မြို့ခေါ် Mountain တက်ကလည်းဒီဆိုကိုဆက်လက်ဆွေးနွေးဖို့ NLD ပါတီကကိုယ်စားလှယ်တွေကလက်ခံခဲ့တာဟာဘာကြောင့်လဲဆိုတာကိုရှင်းပြပါတယ်အကန့်ကွက်ဘူးဆိုတာကဒီဆိုပေါ် NLD ကထောက်ခံတယ်ဆိုတဲ့အဓိပ္ပာယ်မဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ကလွှတ်တော်ကနေပြီးတော့လက်ခံဆွေးနွေးပြီးဖို့ကိစ္စကိုမငင်းပယ်လိုက်တာပဲရှိတယ်ဒီဆိုထောက်ခံတာမဟုတ်ဘူးနောက်တစ်ချက်ကဒီမှာကျွန်တော်တို့စစ်စဲကြတဲ့ချို့ကိုလည်းကျွန်တော်တို့တွေ့ရတယ်အစိုးရကပတ်လိုက်ပြီးတော့စီစဉ်မှုပြုတယ်ဆိုတော့စွဲချက်မျိုးပေါ့အဲ့တော့ကျွန်တော်နားထောင်ကြည့်သလောက်တော့တိကျတဲ့သက်တည်ထောက်ထားပေါ်ပြသွားတာတော့မတွေ့ရဘူးကျွန်တော်တို့ဒီ Facebook အရေးသားတွေပေါ်စီစဉ်မှုကနိုင်ငံတော်အပိုင်းပေါ့မြန်မာနိုင်ငံပြည်တွင်းကအစိုးရရဲ့အစိပိုင်းတစ်ခုအဖွဲ့အစည်းတစ်ခုကနေပြီးဆောင်ရွက်တာလည်းရှိတယ်လို့ဒီ Facebook team ကိုယ်တိုင်ရဲ့စီစဉ်မှုစီးဖြတ်မှုတွေလည်းဒါရှိနေတာ哦အဲ့တော့ဘယ်ကိစ္စကဘယ်ဖွဲ့စည်းရဆောင်ရွက်တယ်လဲဆိုတာပြောဖို့ခက်လိမ့်မယ်လို့ကျွန်တော်ထင်တယ်လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်နဲ့ပတ်သက်ပြီးဆောင်ရွက်နေတဲ့အတန်ဖွဲ့ရဲ့အမှုဆောင်ဒါရိုက်တာမောင်ဆောင်ခါကတော့လူမှုကွန်ရက်စောင့်ကြည့်ထင်ကျောင်းရေးအဖွဲ့အပေါ်မှာသူ့ရဲ့သဘောထားကိုအခုလိုမှတ်ချက်ပေးပါတယ်ဒီပြည်တော်ဒီကျွန်တော်တို့ဟာဒီပြည်လူလူဟာထောင်ကြည့်ခံနေရတဲ့သူရဲ့ social media ပေါ်မှာရေးသားချက်တွေအစိုးရကမဝေဖန်တာတွေဒါတွေကိုဟိုကျွန်တော်တို့ဒီအစိုးရကပဲဖြစ်ဖြစ်ဒီဆန္ဒပြောတဲ့ဝန်ကြီးဌာနကဖြစ်ဖြစ်ကော်မတီတစ်ခုကဖြစ်အဲ့လိုထောင်ကြည့်ခံနေရတဲ့ဆိုရင်ပြည်လူလူမှာလုံခြုံမှုမရှိတော့ဘူးငါတို့ပြောတာတွေပဲချိန်ရေးယူခံရမလဲဆိုတော့အခြေအနေမျိုးဖြစ်ပြီးတော့သူတို့ရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုအဟံတာဖြစ်စေပါတယ်အဲ့ဒီတော့ကျွန်တော်တို့ကဒီလို SMMD ဟာမျိုးကိုရှိကိုမရှိတင်တာဖြစ်တယ်လို့ကျွန်တော်တို့ဆိုလိုတာဖြစ်ပါတယ်လူမှုကွန်ရက်အသုံးပြုတဲ့သူတွေကိုအမြဲတမ်းစောင့်ကြည့်ပြီးထိန်းချုပ်နေတဲ့ပုံစံထက်လူမျိုးရေးဘာသာရေးစတဲ့ကိစ္စတွေပေါ်မှာအစွန်းရောက်တဲ့လှုပ်ဆောင်တဲ့အရေးသားတွေကိုကြည့်ပြီးဥရေအရာအရေးယူမှုကသာပိုပြီးတင်းတော်မယ်လို့လည်းအရက်ဖက်လူမှုဖွဲ့စည်းတွေကထောက်ပြကြပါဗျ။ဤနည်းပညာနဲ့လူအခွင့်ရေးငြိမ်းချမ်းရေးကိစ္စတွေကိုဆောင်ရွက်နေတဲ့ဖွံ့ဖြိုးမှုအတွက်မြန်မာ NCT အဖွဲ့မီရိုမြန်မာကအမှုဆောင်ဒါရိုက်တာဒေါ်ထိုက်ထိုက်အောင်ကတော့ဆိုရှယ်မီဒီယာစောင့်ကြည့်ရေးနဲ့ပတ်သက်လို့နိုင်ငံတချို့နဲ့နှိုင်းယှဉ်ပြီးဝေဖန်ထားပါဗျ။ဆက်နေအများကြီးကိုသူတို့ budget အနေနဲ့ရထားတယ်ဒါပေမဲ့အမှန်တကယ်ကကြတော့လေတကယ်မြေဖြစ်မှာပေါ့နော်ဘလိုတွေလုပ်နေလဲဆိုတဲ့ဟာတွေကျမတို့ကသိချာမသိဘူးဘလိုတွေလုပ်နေလဲဘသူတွေကိုခန့်ထားတယ်စက်ဘလို software ဝင်နေလဲဆိုတဲ့ဟာလေသိသိချာကျမတို့ကမသိဘူးပေါ့နော်မသိတဲ့အခါမှာကကြတော့ခုနပြောတဲ့ transparent မဖြစ်တဲ့ဟာကိုပဲကျမတို့ကအကပ်ပြီးတော့
ဒီစိတ်ကူရဲ့ဟာတွေရှိတယ်ဘာလို့လဲဆိုတော့တခြားနိုင်ငံတွေမှာသလို့ရှိရင်လေကျမတို့ဖိနှိပ်ချုပ်ချယ်အစိုးရတွေအနေနဲ့ဒီလိုမျိုးတွေဒါလုံလေလုံထားရှိတဲ့ဟာမျိုးတွေလည်းတာတကားတွေကျမတို့တွေ့ပူးရဲ့ရှေ့အဲ့ဒါကြောင့်မလို့ပါလူမှုကွန်ရက်စောင့်ကြည့်ထင်ကြောင်ရေးဖွဲ့ SMMT ကိုနောက်ဆက်ခုနှစ်အောက်တိုဘာလ27ရက်နေ့မှာနောက်ဆက်ချက်ခုနှစ်ဇန်နဝါရီလကလွှတ်တော်အတွင်းမှာမေးမြန်းခဲ့ရမှာပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းစင်မောင်ကဒီလိုသုံးဆွဲရတာဟာဥပဒေနဲ့ညီညွတ်မှုရှိကြောင်းပြန်လည်ဖြေကြားခဲ့တာကိုတွေ့ရပါတယ်။ကြက်ကန်ဖွံ့ဖြိုးရေးပါတီကဥတော်ရေးတင်သွင်းတဲ့အဆိုကိုလွှတ်တော်အတွင်းဘယ်တော့အသေးစိတ်